ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်အမှတ်9ရတနာလန်ဇူလိုင်လတွင်ယနေ့ညနေပိုင်းမီးလောင်ကျွမ်းခဲ့ပြီးအင်ဂျင်50ထက်မနည်းပြကျသွားကြောင်းဒေသပြည်သူများကပြောသည်ဇန်နဝါရီလ24ရက်နေ့မွန်လွဲ3နာရီဝန်းကျင်အချိန်မှစတင်၍ကော့ကရိတ်မြို့ပေါ်မီးလောင်ကျွမ်းခဲ့ခြင်းဖြစ်ပြီးမြို့ပေါ်ပြည်သူများမှာစစ်ဘေးရှောင်နေရသဖြင့်မြို့ပေါ်တွင်လူမရှိကြောင်းမိသက်ကားကလည်းလာရောက်နေတတ်ခြင်းမရှိခ
ကျောင်းသားမျိုးဝရင်အကျန်းဖတ်မြန်မာစစ်တပ်ကမကြာခဏဆိုသလိုပြည်သူများနေထိုင်သောအာလုံးကစစ်ဘေးရှောင်နေရတာအင်ဂျီရော့တော်တော်များရဲပါသွားတာငါးဆက်ထက်တော့မလျှော့လောက်ဘူးဒေသပြည်သူတအူးကပြောဆိုသည်။ ကော့ကရိတ်မျိုးပေါ်တွင်အကျန်းဖတ်မြန်မာစစ်တပ်ကမကြာခဏဆိုသလိုပြည်သူများနေထိုင်သောရက်ွက်များသို့လက်နက်ကြီးများဖြင့်ပြစ်ခတ်သည့်အတွက်ပြည်သူများမြည်သူမှမနေရဲတော့ဘဲထွက်ပြေးရကြောင်းဒေသပြည်သူများကဆိုကြသည်။တိုက်ပွဲတွေဖြစ်တုန်းကရဟတ်ရင်နဲ့ပြစ်တဲလေရင်နဲ့ပုံကျဲတယ်လက်နက်ကြီးနဲ့ပြစ်တဲအဲ့ဒါကြောင့်ဘသူမှမနေရဲတော့ဘူးအကုန်ထွက်ပြေးရတာမနေရဲအောင်ကိုလက်နက်ကြီးတွေပုံတွေ
ပေးဆောင်ပြည်သူတဦးကရှင်းပြသည်မီးလောင်ကျွမ်းမှုမတိုင်ခင်ကကော့ပိုရိတ်မြို့ပေါ်တွင်အကြမ်းဖက်မြန်မာစစ်တပ်နှင့်တော်လှန်ရေးတပ်များအကြားနှစ်ဖက်ပစ်ခတ်မှုတချို့ရှိခဲ့ကြောင်းဒေသပြည်သူတချို့ကဆိုကြသည်ကရင်အမျိုးသားအစည်းအရုံးအုတ်ချုံနယ်မြေမှာတနှစ်အတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်တပ်ဖြတ်မှုနှင့်လူခွင့်ရေးချိုးဖောက်ကျူးလွန်မှုတွေကြောင့်အရက်သားပြည်သူ200နီးပါးတေဆုံးခဲ့ရတယ်လို့သိရသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာပြည်သူလူထုအပေါ်လေကြောင်းတိုက်ခိုက်မှုလက်နက်ကြီးလက်နက်ငယ်ပစ်ခတ်မှုမိုင်းထောင်မှုပေါ်တာနဲ့လူသားတိုင်းအဖြစ်အသုံးပြုမှုဖမ်းဆီးမြင့်မတ်နှိပ်စက်မှုအပါအဝင်လူခွင့်ရေးချိုးဖောက်မှုအမျိုးအစား18မျိုးအကြိမ်ပေါင်း3000ထက်မနည်းပြုလုပ်သိရပါတယ်အခုလိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်တပ်ဖြတ်မှုတွေနဲ့လူခွင့်ရေးချိုးဖောက်ကျူးလွန်မှုတွေကြောင့်တနှစ်အတွင်းဒေသခံရဲသားပြည်သူ165ဦးသေဆုံးခဲ့ပြီး661ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ပြီးခဲ့တဲ့2023ခုနှစ်အတွင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေဟာပုံမှုပြင်းထန်များပြားလာနေသလို2024ခုနှစ်ဇန်နဝါရီလထဲမှာလည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကရင်လူခွင့်ရေးအဖွဲ့စီယုံလုံးစော်ရေးတာဝန်ခံစောနန္ဒာစုကပြောပါတယ်2023ခုနှစ်အတွင်းမှာတော့ဆက်လက်ဖြစ်ပွားနေတဲ့တိုက်ပွဲတွေလက်နက်ကြီးရန်တန်းပစ်ခတ်မှုနဲ့လေကြောင်းပစ်ခတ်မှုကြောင့်ဆိုရင်တော့မြန်မာပြည်အရှိတောင်ပိုင်းကရင်ပြည်နယ်အတွင်းမှာဆိုလို့ရှိရင်တော့အရက်သားပြည်သူတွေထိခိုက်ဒေဆုံးရတာတွေအများပြားရှိခဲ့တယ်ဆက်လက်ပြီးတော့အခြေအနေကဆိုးရွားနေတယ်အထူးသဖြင့်လေကြောင်းတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေတယ်ဒေသခံပြည်သူလူထုတွေရဲ့ဘေးကင်းလုံခြုံမှုအသက်ရှင်တန်ခွင့်အသက်မွေးဝမ်းကြောင်းပြုခွင့်ကျန်းမာရေးပညာရေးလက်လန်းမီနိုင်ခွင့်စတဲ့အခြေခံလူ့အခွင့်အရေးတွေကဆက်လက်ပြီးတော့မှချိုးဖောက်ခံနေရဆဲဖြစ်တယ်လို့စောနန္ဒာစုကဆိုပါတယ်ကော်တူးလေအုတ်ချုံနယ်မြေအတွင်းတိုက်ပွဲတွေထဲမှာအဖက်ဖက်ကနေရှုံးနိမ့်လာနေတဲ့စစ်ကောင်စီတပ်ဟာပြည်သူလူထုကိုအမျိုးကြီးစွာရန်သူတပွဲပစ်မှတ်ထားပြီးလက်နက်ကြီးဖြင့်ခတ်တိုက်ခိုက်မှုတွေလေကြောင်းတိုက်ခိုက်မှုတွေကြောင့်3နှစ်တာကာလအတွင်းနေရဲစွန့်ခွာထွက်ပြေးတိမ်ရှောင်ရသူ9,000ခွဲကျော်အထိရှိလာခဲ့တယ်လို့သိရတယ်ပြီးခဲ့တဲ့တစ်နှစ်အတွင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ကရင်မျိုးသားကာကွယ်ရေးတပ်တို့အပါအဝင်တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်တိုက်ပွဲပေါင်းအကြိမ်4,600ကျော်အထိဖြစ်ပွားခဲ့တယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကအရာရှိအရာခံတွေအပါအဝင်တပ်သား5,000ကျော်တေဆုံးခဲ့ပြီး3,300ကျော်ဒဏ်ရာရရှိခဲ့သလိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့ဘက်က154ဦးတေဆုံးခဲ့သလိုထုတ်ပြန်ချက်အရသိရတယ်နေကြားဆောင်တဲ့တအုပ်ချုပ်ရေးပိုင်းနဲ့နီးစပ်သည့်မြောက်ရီမြို့ခံတဦးကမြောက်ရီမှာကတရုတ်နေတာတွေဈေးဆိုင်တွေဂိမ်းယုံတွေများလာနေပြီးအမှတ်5ရက်ကွက်အမှတ်3ရက်ကွက်တို့ဘက်မှဆိုအိမ်ငှားနေတာမျိုးတွေအထူးရှိလာနေပြီးငှားပစ်ဂိမ်းကာစီနိုယုံမျိုးတွေရက်ကွက်ထဲတင်ဖွင့်ပြီးလူတွေလည်းနေကြတယ်စစ်တပ်နဲ့ပေါင်းပြီးလုပ်နေကြတာဆိုတော့ရက်ကွက်သားတွေပြောမရဲတိုင်မရဲကြဘူးဟုထိုင်းမြန်မာနယ်စပ်မြဝတီမြို့ area အတွင်းကတရားမဝင် online လောင်းကစားရုံနှင့် online ငွေလိမ်လုပ်ငန်းနေရာများတွင်အလုပ်သမားအသစ်များဆက်လက်ခေါ်ယူအလုပ်ခန့်ခိုင်းစေမှုဆက်ရှိနေပြီးလုပ်ငန်းများလည်းနေ့စဉ်ပုံမှန်လည်ပတ်နေကြဆဲဖြစ်ကြောင်းသိရှိရသည်နေတလောထိုင်းမြန်မာနယ်စပ်တရားမဝင်ငွေလိမ်လုပ်ငန်းနေရာများဖြစ်သောရွှေကုတ်ကိုမဲထော်တလေးက
ကျောက်ခတ်ဝေါ်လီဒေသနေရာများနှင့်ထိစပ်နေသည့်ထိုင်းနိုင်ငံဘက်အချင်းတွင်စစ်ဆေးဆောင်ကြည့်မှုများယခုရပိုင်းအတွင်ပုံမှုလုံဆောင်လာမှုများရှိနေတော်လဲစစ်ဆေးဖမ်းဆီးမှုများမတွေ့ရှိရသေးကြောင်းနေစနေထိုင်သူများပြောစကားအရတရားသည်။ အဆိုပါတရားမဝင်ကာစီနိုလုပ်ငန်းနှင့်ငွေလိမ်လုပ်ငန်းများအများဆုံးရှိနေသည့်မြဝတီမြို့ပြင်နေရာများတွင်ကရင်အမျိုးသားလူမျိုက်ရေးတပ်မတော်လက်ခတ်တောင်မြဝတီအာရှလမ်းတစ်တင်ငန်းကြီးနောင်ကျေးရွာဘက်ခမရ3-56နှင့်စစ်တပ်နေရာများတွင်နှစ်ဖက်ပစ်ခတ်မှုများဖြင့်လေကြောင်းကဘုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများဆက်ရှိနေကြောင်းစစ်ရေးနယ်မြေတရင်ရေးမြစ်များပြောစကားအရတရားသည်။ ထိုင်းမြန်မာစစ်တပ်အကြီးတန်းစစ်ဗိုလ်ချုပ်အရာရှိများနေဆက်လုံခြုံတည်ငြိမ်ရေးအစည်းအဝေးများစတိုက်လုံဆောင်ကမြဝတီနယ်စပ်အခြေပြုထားသည့်တရားမဝင်လောင်းကစားလုပ်ငန်းများနှိမ်နှင်းနှောမိတရင်များချော့ပေါ်နေတော်လဲလက်ရှိမြဝတီကာစီနိုယုံများတွင်နေစဉ်အလုပ်သမားအသစ်များခေါ်ယူပြီးအလုပ်ခန့်မှုများဆက်ရှိနေစေဖြစ်ကြောင်းအလုပ်သမားခေါ်ယူပို့ဆောင်ပေးသည့်အလုပ်ကင်ရှာဖွေပေးသူတဦးကပြောသည်။ မြဝတီမှာကတော့အလုတ်ကကာစီနိုဖဲဝေတာအွန်လိုင်းငွေလိမ်ပေးရတာကျွန်တော်တို့ကကွန်ပျူတာကင်တာဖဲဝေတာတင်ပေးတဲ့သူစီတင်တန်းသဘောမျိုးပြပေးတယ်တရုတ်စကားအင်္ဂလိပ်စကားတင်ပေးတယ်ပြီးရင်လူလိုတဲ့နေရာကိုပို့ပေးတယ်နားစာကတော့ဘတ်ရှစ်ထောင်လောက်ကနေပြီးနှစ်တောင်းခွဲလောက်ထိရကြတယ်အခုကဖမ်းမယ်စီမေတာသတင်းဖြစ်နေတာအားလုံးအေးအေးဆေးဆေးပဲခုလင်းလှုပ်ရှားဖွေပေးသူကပြောသည် လက်ရှိမြဝတီမြို့ဧရိယာအတွင်းတရားမဝင်တရုတ်လောင်းကစားရုံပေါင်း300ကျော်ခန့်ရှိနေပြီးအထောက်အထားမဲ့တရုတ်လူမျိုးများနေထိုင်သည့်တိုက်တန်းလျာအစင်မြင့်ကွန်ဒိုတိုက်ခန်းအဆောက်အဦးပေါင်း100ကျော်ခန့်အားကရင်နယ်ခြားစောင့်တပ်နှင့်စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့များမှစောက်လုပ်နေထိုင်ခွင့်ပြုပေးထားကြောင်းမြဝတီမြေစရင်ဌာနနှင့်နီးစပ်သည့်သတင်းရင်းမြစ်ကပြောသည်တိုက်ပွဲတွေဖြစ်လန်းတွေပိတ်နေတော့ တချားလုံးမရှိကြဘူး။ဂင်းယုံအလုပ်ပဲရှိတယ်။တယုံမကောင်းတော့တယုံပြောင်းလဲကြတာမျိုးနဲ့ပဲငွေရအောင်လုပ်နေကြတယ်ဟုဖြည့်စွက်ပြောဆိုသည်။မွန်ပြည်နယ်ရေးလာမိုင်းမြို့နယ်ကျေးရွာရှိအကျန်းဖတ်မြန်မာစစ်ကောင်စီလက်အောက်ခံကြိုးတန်တားဂိတ်စခန်းကိုဇန်နဝါရီလ20ရက်နေ့ခုနှစ်နာရီခွဲအချိန်တွင်တော်လန်ရေးပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်မှုအတွင်အကျန်းဖတ်မြန်မာစစ်ကောင်စီတပ်
ตอนสีเดบันมาเสือเตยสงเคดีเอพยิ่งทบีตัวดูมีอะไรสิดีหูยี่เปล่าจ้าจะพูดตามวันสิดูจะอู้กะจะคู่รูปยอดีเกี่ยสังกูได้ใครติงไปยาเรนตอนนี้ผู้วางจะพูดเป็นมาเลยเหยียบตัวอู้แต่ยาสิเกดีหูตียาดีสัวว่าจูระลาเกี่ยสังกูยี่เปล่าจ้าเดตอนนั้นเสียงจะพูดตรงเนื้อจูตอนนั้นเสียงมึงบีโรลันยี่พูดสิยี่ติงเนี่ยสาดีผู้วางจะพูดกะได้ใครติงไปเขียนพิธี KNU的人，高度来欧洲那边，克莱瑞图克亚来入庙内内，昨天庙内入人，阿那等一间拍摄公司的嘛，这外面转到，奶奶今年片，一月在西西，今麦他别看母娘家，李大看那屋对上边，东屋梯盖等样样是个样个，内应李龙内，KNU母娘奶奶，那趟那十里，困难是哪里啦？再过一年，他们也冬呀。 คนจะยิ้มมาเป็นไรตัวแต่ยาเนี่ยเสียมามาแล้วเนี่ยจีจะลงดีแต่ในกุ้งมีอดเว้นดูจะเอาเป่าเกวี้ยบีถูกจะเอาเป่าเกวี้ยหมูจ้าตัวเต็งชาวเสียงานเนี่ยมาตีสงเขียบีอุ้มยิ้มโซงานเสียงานเนี่ยมาอุ้งจีสาที่แมงกาอุ้มยูเวงานเสียงานเนี่ยมาแล้วมองจีสาที่แมงที่ใกล้แต่ยาสีเกดีในทางเนี่ยเสียเลยคุณเนี่ยสนวารีละเนี่ยเสียเนี่ยมันแน่ใช่ไหมขมิยาเลียต้องเสกูแต่ยิ้มมาฮังเวซา ในหลงเนี่ยขมิยาอาญาผู้เสกูแต่ยิ้มมาเสียเสียแต่มันแล้วเนี่ยจีลีหลงกูพิมพ์อยู่เนี่ยเป็นหลังยาจวนดูจะแค่เขียห้องเวซาในหลงเนี่ยเสียเสียแต่มันมาในหลงมาเป็นหลังยาจวนดูจะเอาเป่าเกวี้ยบีเกย์อยู่เลยดูอยู่ในไหนในทางเนี่ยเสียต้องคุ้มเนี่ยสนวารีละเสียคนในยันเนี่ยนี่เลยใช่ไหมเป็นสโลว์เฉยใส่แต่คลายาเนี่ยชาวเสรีมาชูกินตายาเจียวดูแต่ยาอาเสียงามมาห้องเวซาแล้วเนี่ยจี
Nilong Sanawari La, Seko Yen Nidnya, Kunanai Kwe Chengdwe, Ngape Inji Yadu Deya, Nese Mama Lennaji, Nilong Nya Shinai Chengdwe, Netangwe Ma Nido, Ana Dengjian Pasik Gongsi, Saka, Sa Demya Ma, Demi, Kongji Yadu Shise De Mama Lennaji, Donglong Sanawari La, Nise Yen Nid Nile Chengdwe, Klaya Neya, Chau Se Lima, Goda Zi Ji Yadu Deya, Nga Se Nga Mama. Hongwisa Lennaji, Donglong Nyani, Nganai Kwe Chengdwe, Ngape In Ji Yadu Deya, Nise Mama Lennaji, Nilong Nyani Chengdwe, Jammo Piaji Ji Yadu Deya, Nga Se Nga Mama Hongwisa Lennaji, Nilong Nya Chengdwe, Inpuri, Janggong Ji Yadu Deya, Nise Mama Lennaji, Nilong Deya, Nga Se Nga Mama Deya, Nise Mama Shise De Mama Susu Bang, Se Shilongu Ji Yadu Ndu Yue Je Shishi, Jika Kedi, ทุกที่ขมุนยาจ้าสนวารีละในเสียงนี้ไหนก็เพียงเจียวสิงาดช้าอีนี่เองเนี่ยทิมบงมามีเหล่าเจ้าสีเกียบีงาดช้าเช่าเสกคนนี้มาจีซาทีแมนแต่สงเกียก็สอนในเรื่องทงเสรีนี่มาเลยจีซาทีแมนแต่ยาสีเกียดีก็ต้องเลี้ยวช่องในมีดูตะทุกขยายตะทงอยู่ในนั้นอาณาเต็งเจ้าพัสดุกองสีแมนตรงยาเสรีเจ้าพันยมาสีกองสีมียาวเตยินแต่สักแค่มาแต่ดูกองยาเรดูนั่นน่ะจี นี่ลงที่แค่เขียะทุนี่นี่เลยวันนี้สอดเดียวนี่เองก็มูอปอลนั่นน่ะจีจะลงเนี่ยนี่เลยเสด็จนายเสด็จมินิตรีที่พูดดีเอ็นชีนั่นนั่นน่ะจีจะลงใจเอาเปล่าเกวีนั่นน่ะจีจีซาที่มันอยู่เยต้าเลี้ยงที่สองบีชาวอีที่ใครแต่ยายากาลุนเองชาวลงจะดูกงยาเชี่ยงมูลาเรนจังสาวอีนี่ลงยี่สิบจะลงเนี่ยนั่นเองจะลงที่ใครจะสีเกียดี นั่นน่ะจีจีซาที่มันอยู่ที่สงเกตุนี้มาแต่ดูกงยานีน้อยอยู่ที่ลิเซกุนนั่นเนี่ยน้อยซานานี่เซนนี่จะเชื่อใครอยู่นี่น้อยกอลามุตงเซงานี่เนี่ยเท่าเยอยู่นี่สิบีชาวโตโตตาลิเซชาวนี่ดูพิจารดีที่ใครแต่ยายาดูเนี่ยมาแต่ดูกงยานีโตเคนเต้ยินแทนแต่ยาเช่าเซชินี่มาวาวาเต้ยินแทนแต่ยา นี่นี่จอมยูโซยินแทนเดียลิเซตงนี่โตคิงเวนไลน์มาสู้ยังยาลิเซนี่นี่ต้องส่งยานีแต่นี่เซนี่นี่อยู่มีมติมาสู้ยังยาแต่ดูกงยานีสอดท้องอ่างวีต้องเซนโตเต็งจีนี่ยามเย็นเช้าเอ็นลูกที่ใครจะสีเกดีแต่ส่งดูเนี่ยที่ใครดูเรื่องอารมณ์ก็แต่ยาเรด้าเรื่องมโหจ้าวแต่ชูก็สิบเอ็ดสองล้านนี่ละแต่ชูโรบาลาชิจาระแต่ยาวการอคีตัวโบจะแพ้ยามาสิกองสีเด็กก็ นั่นน่ะจีเปียโลปัทมาตะลงเจ้าเป่าเดชัยมาที่ใกล้เดลูชีเอโซบีดูเรวายองลาจีจาระขณะนี้น่าจะลงท่าจาระรู้สู้ในตะลุพี่ในราลีเอมาที่ใกล้กงจาระเวหูเกียนอยู่ตะทงอยู่ในตะเด็งดาวเงินขันมาเปียวดี